Kẻ khu khá cho nó sẽ bị đó lấy làm mấy tình hình giả đó background cũng mà lưu á lâu đâu pin này background nhìn này cho nên phiếu background cho nó đó lâuအောင်အတွက်လောက်ပါမယ် motion ထဲကိုဝင်မယ် motion ထဲကနေပြီးတော့အမှ position ရယ် scale ရယ် rotation ရယ် anchor point 2ရယ်ဆိုပြီးတော့ select ပေးလိုက်နော် select ပေးပြီးတော့ကျွန်တော်ဒီအနေထားအထိကိုယူတဲ့အခါမှာသူကဒီနားလေးမှာသူကလုံးလာအောင်လုံးတယ်ဆိုတော့ကျွန်တော်ဒီ position လေးတွေကိုရှင်းပေးမယ်နော် position scale လေးတွေကိုနည်းနည်းရှင်းပေးမယ် rotation လေးတွေကိုထည့်ပေးမယ်နော်โอเคနော်ဒါတော့ကင်မရာနဲ့ညီအောင်ဆိုပြီးတော့ကျွန်တော်တို့ကနောက်ခံ background လေးကိုကျွန်တော်နည်းနည်းရွေးအောင်ပုံစံမျိုးလုပ်လိုက်တာပေါ့နော်ကင်မရာလုံးနေတဲ့ shaking ပုံစံမျိုးလုပ်တဲ့ပုံစံမျိုးနော်ပြီးရင်နောက်ထပ်ကျွန်တော်တို့လုပ်တဲ့အထက်မှာဆိုရင်ဒီ Hollywood style ဆိုတော့နော် Hollywood style အဲ့ဒီကကျွန်တော်တို့ဒီအပေါ်ဆုံးမှာတင်တယ်အပေါ်ဆုံးမှာတင်ဖို့အတွက်ချလိုက် Okay Okay နော်ကဲနော်ဒီဘောင်အနာသားလေးပေါ့နော်အဲ့ဘောင်အနာသားလေးကိုလုံတဲ့နီးလင်းကိုလည်းကျွန်တော်ကတခြားသင်ခန်းစာလေးဒီမှာပြပြီးသင်ခန်းစာလုပ်ပေးပြီးတော့ရေပေါ့နော် PSD နဲ့နေပြီးတော့လုပ်ထားတာပါဒီကောင်လေးကနော်ဒီပုံစံလေးဒါ PSD ကိုထည့်လိုက်တာပေါ့ Okayကဲဒီနေ့စနေအတိုင်းနဲ့မတော်ချင်ဘူးဆိုရင်ကျွန်တော်နောက်ထပ်တနည်းကိုတော်လို့ရတယ်ဒီကောင်လေးကိုမျက်လုံးနဲ့မိတ်လိုက်အဲ့မှာဒီမှာ black video ဆိုတာဖြစ်နော် black video လေးရှာတယ်ဟုတ်ကဲ့ဒီ black video မှာအကောင်လုံးသူကအနည်းအောင်လေးပေါ်တယ်နော်အနည်းအောင်လေးပေါ်နေလို့ရှိရင်ကျွန်တော်တို့အဲ့မှာ crop tool လေးကိုထည့်ပြီးတော့လုပ်လို့ရတယ်နော် crop tool နော် CROP crop tool လေးကိုယူမယ် crop tool လေးကိုယူလိုက်ပြီးတော့အဲ့မှာ transform မှာဒါ effect control မှာtop ဒီတိုင်းလေးရတာပေါ့နော် crop tool ယူမယ်ပြီးရင်တော့ဒီဘက်ကဒီကောင်လေးကိုကျွန်တော်တို့ alter နဲ့နေပြီးတော့အပေါ်ဆွတ်တင်လိုက်တယ်နော်အပေါ်ဆွတ်တင်ပြီးမှအခုနက rotate လေးပါမယ်ဒီကောင်လေးကို rotate crop tool လေးနော်ဒါလေးကိုအပေါ်တင်လိုက် Okay ဒီနေ့စနေအတိုင်းနဲ့လည်းလုပ်လို့ရတယ်သို့မဟုတ်ကျွန်တော်တို့ဒီ black video နှစ်ခုမယူဘဲနဲ့အပြင်က PSD file နဲ့နေပြီးတော့လာရှာနေရတယ်တို့ကိုလိုချင်တဲ့အနေထားတွေရောအကုန်လုံးလိုက်လုပ်ပေးလို့ရတယ်ဒီကောင်နဲ့မဟုတ်ဘူးနဲ့ black video နဲ့လုပ်ရင်လည်းရတယ်အဖက်လေးတွေအသုံးပြုပြီးတော့ပေါ့နော်ကဲဒီကောင်လေးမသုံးချင်ဘူးအပြင်က PSD file လေးချပြီးတော့သုံးမယ်ဆိုရင်လည်းရတယ်နော်ဒါကြောင့် run preview လုပ်ကြည့်ပါမယ် keyboard ပေါ် space bar ပို့လိုက် Okay နော်ပြီးရင် Okay ဒါဆိုရင်ဒီ VFX lesson နော်သင်တဲ့ဖြစ်တဲ့အကွက်ထဲမှာပို့ပြီးတော့တည်ကြဖို့ရယ်နောက်ပြီးတော့ဒီ action အသံ file လေးတွေရယ်နော်ဒီမှာပြန်အခုနကကျွန်တော်နောက်ခံ background လေးရယ်ဒီမှာ M9 အသံ file လေးရယ်နောက်ပြီးတော့ဒီမှာ black bust ဆိုတဲ့သွေးအဖက်လေးတွေရယ်မီအဖက်လေးတွေရယ်ပေါ့နော်ဒီမှာပြန်ဒီကောင်လေးတွေရယ်ဒီ black bust သွေးအလုံးလိုက်ပေါက်ခွဲသွားတဲ့ပုံစံမျိုးပေါ့နော်နောက်ပြီးတော့ဒီမှာပြန်9mm ဟိုမီအဖက်လေးနော်
space bar ပို့လိုက်ပြီးတော့ကျွန်တော်နောက်ထပ်တစ်ခါကိုပြင်ကြည့်လိုက်ပါမယ်ဒါဆိုရင်ရုပ်ရှင်ဇာတ်ကားတွေမှာတီးပြနေတဲ့ဒီတင်ပြတဲ့အကွက်ကိုဒီ Adobe Premiere Pro CS မှာနေပြီးတော့သင်ခန်းစာ video file နဲ့လုပ်ပြပေးခြင်းဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့အဓိက effect တွေသုံးတော့တဲ့နေရာမှာဆိုရင်ဒီ green screen မှာကြတော့ဒီ green screen effect မှာ ultra key ဆိုတာရှိတယ်နော် ultra key ကိုဖြုတ်လိုက်မယ်ဆိုရင်တော့အစိမ်းရောင်လေးပေါ့နော်ကျွန်တော်အစိမ်းရောင်နောက်ခံထားပြီးတော့ရိုက်တယ်အစိမ်းရောင်နောက်ခံထားပြီးတော့ရိုက်ပြီးတော့ဒီ ultra key လေးနဲ့အစိမ်းရောင်လေးဖြုတ်ထုတ်တယ်နော်အစိမ်းရောင်လေးဖြုတ်ထုတ်တယ်နောက်ပြီးတော့ဒီမှာကျွန်တော် crop tool လေးနော် crop tool မရှိလို့ရှိရင်ကျွန်တော်တို့ဘယ်လိုလဲဖြစ်တတ်တယ်ဆိုတာဒီနေရာမှာ crop tool ကိုသုံးရတဲ့အကြောင်းရင်းကcrop tool မသုံးလို့ရှိရင်ဒီလိုမျိုးအနာစားလေးတွေပေါ်မယ် ultra key ကိုသုံးရင်လည်းသူကပေါ်နေတယ်နော်မကောင်းဘူးပေါ့နော်ကြည့်လို့မကောင်းဘူးအဲ့ဒါကြောင့် crop tool လေးနဲ့ဖြောက်လိုက်အဲ့ခါကျတော့ဒီ crop tool လေးမပါမဖြစ်ဘူးပေါ့နော်ဒီ green screen လေးဖြောက်တဲ့အခါမှာနောက်ထပ်ဒီ crop tool ကိုဖြောက်လိုက်တဲ့အခါမှာမြင်ရမယ့်အရာလေးကတော့ဒီမှာတစ်ခုရှိတယ်နော်ဒီဘက်မှာတစ်ခုရှိတယ်ဒီဘက်ကအရာလေးကျွန်တော်တို့ကကင်မရာအသေးရိုက်ထားတာမဟုတ်ဘူးဒီကင်ပြီးတော့လက်ကလိုက်ပြီးတော့ရိုက်ထားတာပေါ့နော်ရိုက်ထားတဲ့အခါကျတော့ဒီကောင်လေးက crop tool နဲ့လိုက်ပြီးတော့ခုံပေးရတယ်ဒါဆိုရင်လုံးဝမသိတာတော့ပေါ့နော်okay ဒါ green screen ဖြောင်းနေတွေရောအစုံပါတယ်ဆိုတော့ဒီ action ပိုင်းတွေကိုဝါသနာပါတဲ့ director တွေပဲဖြစ်ဖြစ်ပေါ့နော် editor တွေပဲဖြစ်ဖြစ်ဒါကင်မရာသမားတွေဖြစ်ဖြစ်ဒီ Adobe Premiere Pro ကိုအခုမှစပြီးတော့လေ့လာတဲ့ကျောင်းသူကျောင်းသားတွေပဲဖြစ်ဖြစ်ဒီ action VFX သင်ခန်းစာလေးတွေကတော့ကျောင်းသူကျောင်းသားတွေတငယ်ချင်းတွေအတွက်တော်တော်လေးကိုအဆင်ပြေနေမယ်လို့ထင်ပါတယ်နောက်ထပ်သင်ခန်းစာလေးတွေကိုလည်းကျွန်တော်တို့ဆက်ပြီးတော့လုပ်ပါအောင်မယ်သင်ခန်းစာတွေလည်း action VFX သင်ခန်းစာတွေကိုလည်းအများကြီးထည့်လို့ဖို့ရှိပါတယ်နော်နောက်ထပ်ကျွန်တော်တို့ဒီ Adobe Premiere Pro နဲ့ပတ်သက်ပြီးတော့အခွေထွက်လို့ရှိရင်လည်းအပေးပါလို့ပြောချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒါတော့ဒီ Adobe Premiere Pro Action VFX Lesson Gun Shot နောက်ဆုံးပိုင်းဖြစ်ပါတယ်